မလခိအနာဂတ်တီချံခန်းကြီးတေအငယ်တေမှငါသာဝရဗျာဒီမလခိလက်တွင်အီထရီလာအမျိုးသူပေးလိုက်တော်မူသောဗျာဒိတ်နှုတ်ပတ်တော်ဒီဟုသောသာဝရဗျာမိန်တော်မူသောစကားဟုမူကားတင်တို့ကိုငါချစ်လီပြီအကျွန်ုပ်တို့ကိုအပေတို့ချစ်တော်မူသည်နည်းဟုတင်တို့မေးကြလင်အီတို့ဒီရာကုတ်ဤအကူဖြစ်တယ်မဟုတ်လော တိုးတိုးလေရကုတ်ကိုငါချစ်၏အီသောကိုငါမုန်း၍သူနေသောတောင်တို့ကိုလွှင်ပြင်းဖြစ်စေပြီးသူအမွေခံရမျိုးကိုမြေခွေးတို့၌အည်လီပြီဟုသာဝရဖျားမိန်တော်မူ၏အေးဒုံအမျိုးသားတို့ကငါတို့သည်ပျက်စီးတော်လေပျက်စီးသောအရတ်တို့ကိုတပံတိဆောက်ဦးမည်ဟုဆိုရာတွင်ကောင်းကင်ဘုံကြီးအရှင်သာဝရဖျားမိန်တော်မူတည်းကသူတို့သည်တိဆောက်တော်လေ ငါဖြူဖြဲ့မိသူတို့ကိုယ်ဒူးရိုက်ပြီသားသာဝရဘုရားအစဉ်အမြဲထွတ်တော်မူသောလူမျိုးဟု၍သမုတ်ကြလေမိထိုအမှုကိုသင်တို့ဒီမြင်တော်အခါသာဝရဘုရားဒီဣတရိလပီပင်းမှဘုံတကူကြီးတော်မူသည်ဟုဆိုကြလေမိအငြှချုံမှ၁၀တာဒီအဖကူယူတည်တတ်၏ကျွံဒီတခင်ကိုကြောက်ရွံ့တတ်၏ ငါဒီအပမှန်လျင်ငါကိုအဘဲသူယူသေးသည်။တခင်းမှန်လျင်အဘဲသူကြောက်ရွံ့သည်။ကောင်းကင်ဘူကြီးအရှင်သာဝရဘုရားဒီနာမတော့ကူမထီမဲ့မင်ပြုတော်သူရစ်ပရောဟိတ်တို့အားမေးတော်မူ၏အရှင်တို့ဒီနာမတော့ကူအဘဲတို့မထီမဲ့မင်ပြုပါသည်ဟုတင်တို့မေးရတွင်ညှူးသောအစာကူငါ့ရစ်ပလင်တို့ဆောင်ခဲ့ကြသည်တကား အကျွန်ုပ်တို့သည်ကိုရော့ကိုအဘယ်သို့ရှုံချပါသည်ဟုမိယာတွင်တော်ရဖျားဤသပွဲသည်ရုပ်မှဤဟုဆိုသောကြောင့်ငါကိုရှုံချကြပြီးမျက်စီကန်းသောအကောင်ကိုရစ်ပူစော်လင်အပြစ်ရှိသည်မဟုတ်လောခြေစွန့်သောအကောင်နှင့်နားသောအကောင်ကိုရစ်ပူစော်လင်အပြစ်ရှိသည်မဟုတ်လောမြို့ဝတွင်အာဆက်ပါလောမိဤစိတ်နှင့်တွိ့လိမ့်မည်လောတင့်မျက်နာကိုထောက်လိမ့်မည်လောဟု ကောင်းကင်ဘုံကြီးအရှင်သာဝရဖုရားမိန့်တော်မူ၏ယခုမှဖုရားသခင်သည်ငါတို့ကိုကယ်မတနာတော်မူမည်အကြောင်းသာဝရဖုရားရှိတော်၌ suit တောင်းကြပါလောသင်တို့လက်ခံသောကြောင့်ဤတို့ပြည့်တတ်ကြ၏သင်တို့မျက်နာကိုထောက်ရမည်တော်ဟုကောင်းကင်ဘုံကြီးအရှင်သာဝရဖုရားမိန့်တော်မူ၏သင်တို့တွင်အဘேသူသည်ငါတကားတို့ကိုပိတ်လိမ့်မည်နီ တင်တို့ဒီငါရစ်ပလင်ပေါ်မှာမိကိုအချင်းဒီမနှိယကြတင်တို့ကိုငါအလိုမရှိတင်တို့ပြုသောပူဇော်တကာကိုငါလက်မခံဟုကောင်းကင်ဘူချီအရှင်ထောက်ရဖျားမိန့်တော်မူ၏အငေ77မှ74နေထွေရာအယတ်မှတ်ဒီနေဝဉာအယတ်တိုင်အောင်တပါးမျိုးတော်တို့တွင်ငါဤနာမတော်ဒီကြီးမြတ်ရလိမ့်မည် ကံတေံတောရတုနိုင်နန္တာဘောင်ကိုငါဤနာမတော်အားမိရှု၍တန်ရှင်းသောပူဇောတကာကိုဆက်ကရကြလိမိငါဤနာမတော်သည်တဘာမျိုးသားတို့တွင်ကြီးမြတ်ရလိမိဟုကောင်းကင်ဘုံကြီးအရှင်ဒါရဝဖျားမိနှံမူ၏တင်တို့ကဒါရဝဖျားဤစပွဲတော်သည်ညညူး၏တင်ထားသော ပေါ်ဈင်ပူဇောတကာဒီရုပ်မှန်ဤဟုဆိုသောကြောင့်သပွဲတော်ကိုရှုပ်ချကြပြီတဖန်တင်တို့ကအမှုတော်ကိုဆောင်ရွက်၍ပင်မန်းစွာတကားဟုဆိုလျက်ကဲ့ရဲ့တံကိုပြုတ်တတ်ကြသည်ဟုကောင်းခင်ဘုကြီးအရှင်သာဝရဘုရားမိန့်တော်မူ၏လူယူသောအကောင်ခြေစွန့်သောအကောင်နာသောအကောင်ကိုဆောင်ခဲ့ကြပြီထိုတို့တို့ပူဇောတကာကိုဆောင်ခဲ့ကြပြီတကား တဲ့တို့လည်းမငါခံရမည်လို့ဟုသာဝရဗျာမေရမူဤတစ္စာကတိထာပြိမမိမိတိုးစု၌အသီးရှိလျပင်လှဲ့စား၍သာဝရဗျာအားချွတ်တဲ့သောအကောင်ကိုရစ်ပူသောသူသည်အမင်္ဂလာရှိစေတည်းငါသည်ကြည်မြသောရှင်မြင်ဖြစ်ဤငါ၏နာမတော်သည်လူအမျိုးမျိုးတို့တွင်ကြောက်မဲ့ဖွယ်ဖြစ်ရမည်ဟုကောင်းကင်ဘူကြီးအရှင်သာဝရဗျာ မိန်တော်မူ၏။ခန်းကြီးနှင့်အငယ်တက်မှကိုအိုရေဘိုဟိတုကောင်းကင်ဘူကြီးရှင်သာရဘုရားသည်တင်တို့အားမိန်တော်မူသောပြည့်ညတ်စကားဟုမူကားငါဤနာမတော်ကိုချီးမွမ်းလိုသောငါတင်တို့သည်နာမထောင်နှလုံးမတွင်ပဲနေလျင်ချိန်ချင်းဘေးကိုတင်တို့အပေါ်သို့ငါလွှတ်လိုက်မိ။တင်တို့ဤမင်္ဂလာကိုအမင်္ဂလာဖြစ်စေမိ။ သူမြတ်မကနှလုံးမသွင်းပေနေသောကြောင့်ယခုပင်အမင်္ဂလာဖြစ်စီပြီတင်တို့မျိုးစေ့ကိုငာဖြက်မီသရိစံချီးသည်ဟုသောတင်တို့ဓမ္မပွဲဤသရိစံချီးကိုတင်တို့မျက်နာပေါ်၌ငာကျဲမီသူတ ባ တို့သည်တင်တို့ကိုထိုသရိစံချီးနှင့်တူယူသွားကြလိမ့်မည်ငါဤပြိန်ညင်ကိုလေဝိအမျိုး၌တည်စီခြင်းကဤပြညာစကားကိုတင်တို့စီတို့ ငါပိလိုက်ကြောင်းကိုသင်တို့တိရကြလိမိဟုကောင်းကင်ဘူကြီးအရှင်ဒါရုဖျားမိန်တော်မူ၏ငါဖွဲ့သောအတ္တပရိညေရိန်ဝှချင်းပရိညေသည်ထူအမျိုး၌ရှိ၏ငါကိုကြောက်ရွံ့၍ငါဤနာမတော်ရှိ၌ထိတ်လန့်သောကြောင့်ငါဖွဲ့၍ပီး၏ထူအမျိုးသည်တစ္စာတရားစကားကိုပြောတတ်၏သူ့နှုတ်၌အပြစ်ကိုရှာ၍မတွေ့ရိန်ဝှချင်းတရားဖြုံမချင်းတရားအတိုင်း ငါနှင့်အတူတွားလာ၍မြားစွာသောသူတို့ကိုဒုစရိုက်အပြစ်မှလွှဲရှောင်စေတတ်၏ရေဘုဟိတ်ဤနှုတ်ခမ်းဒီပညာကိုစောင့်ရမည်။သူဤနှုတ်၌လူတို့သည်တရားတို့ကိုရှာရကြမည်။အကြောင်းမူကားသူသည်ကောင်းကင်ဘုံကြီးရှင်ဒါဝရဘုရားစေလွတ်တော်မူသောတမန်ဖြစ်၏။တင်တို့မူကားလမ်းလွဲကြပြီ။ လူများတို့သည်တရားတို့ကိုထ Ị မိ၍လဲစီခြင်းဟံပြုကြပြီးလေဝိအမျိုးနှင့်ဖွဲ့သောဗရိညင်ကိုဖျက်ကြပြီးဟုကောင်းကင်ဘိုကြီးအရှင်ထာဝရဘုရားမိန့်တော်မူ၏။တို့ဖြစ်၍တင်တို့သည်နတ်လန်းတို့ကိုမလိုက်တရားမှုတွင်လူမျက်နှာကိုထောက်သောကြောင့်လူခသိန်းတို့သည်တင်တို့ကိုမထီမဲ့မြင်ပြု၍ရှုံချစေခြင်းငှာငါစီရင်မည်။အငယ်၁၆ ကံတိန်တော်ငါတို့၌တဘာတီတော်အဖရှိတည်မဟုတ်လို့တဘာတီတော်ဖျားသခင်တည်ငါတို့ကိုဖန်ဆင်းတော်မူသည်မဟုတ်လို့ဘိုးဘေးတို့နှင့်ဖွဲ့တော်မူသောဗရင်ဂျင်ကိုရှုံချ၍ငါတို့သည်အ別အကျောက်တယောက်ကိုတယောက်တစ္စာဖြစ်ကြသည်နှင့်ယူဒာမျိုးတည်တစ္စာပြည့်၏ဣတရေလပြည်သူဂျေရုရှလင်မျိုးသားတို့သည်ယုံရှားပွေတော်အမှုကိုပြုကြ၏ယူဒာမျိုးတည်ထာဝရဘုရားချစ်တော်မူသော တန်신ချင်းတည်ရတဲ့ကူဆောင်ချွေတဘာအမျိုးဖျားဤသမိနှင့်လက်ထပ်ပါသည်တကားသူတို့ပြုတ်သောဆရာနှင့်တပြည့်ကို၎င်းကောင်းခင်ပူကြီးရှင်သာဝရဖျားထံတော်သို့ပူဇော်တကားကိုဆောင်ခဲ့တော်သူကို၎င်းရာကုန်တဲသူမှပယ်ဖြတ်တော်မူမီတဖန်းတင်တို့ပြုတ်သောအမှုဟုမူကားသာဝရဖျားဤရစ်ပလင်ကိုမျက်ရည်ချခြင်းငူချွေးမီတန်းခြင်းနှင့်ဖုံးအုပ်ကြပြီး တောကြောင့်ပူဇောတကာကိုမှတ်တော်မူမူတင်တို့လက်မှနှက်သက်တော်စိတ်နှင့်ခံတော်မူမူအဘေကြောင့်ဤဟုတင်တို့မေးလေတင့်အသက်ပြူစင်ခါလက်ထပ်၍နောက်တဖန်တစ္ဆာမဆောင်ပြိမာသောမယားတစ်ဖက်နှင့်တင့်တစ်ဖက်၌ဒါဝရပြားဒီတက်တည်ဖြစ်တော်မူ၏ထိုမယားဒီတင်ဤအဆွေခင်မွန်းတင်ဖွဲ့တော်ပရိညင်းနှင့်ဆိုင်သောမယားဖြစ်သည်တဥဒီကိုသာ พันธ์ศีณတော်မူပြီမဟုတ်လောသို့တော်လည်းကိုရො၌วิญญิญတော်အကျံအကျွင်းရှိ၏အပေကျုတ်ဒူးဒီကိုသာဖန်ဆင်းတော်မူသည်။ဤဟုမူကားဘုရားသခင်နှင့်ထိုက်တန်သောအမျိုးကိုရှာ၍ထိုတို့ဖန်ဆင်းတော်မူ၏တို့ဖြစ်၍ကိုစိတ်တဘောကိုချုပ်တည်းကြလောအသက်ပြိုစဉ်ကလက်ထပ်သောမယားကိုတစ္ဆာဖြဲ့၍မပင့်မှားကြနှင့်မယားကိုซွန့်ခြင်းအမှု မိမိခင်မိုး၌ပြတ်မာသောအပြစ်ကိုဖုံးအုပ်ခြင်းအမှုကိုငာမုံးတည်ဟုဣဒရလအမျိုး၏ဘုရားသခင်ကောင်းကင်ဘိုကြီးအရှင်ထာဝရဘုရားမင့်တော်မူ၏ထို့ကြောင့်ကိုယ်စိတ်တဘောကိုချုပ်တီးကြလော့တစ္ဆာကိုမဖြစ်ကြနှင့်သင်တို့သည်ထာဝရဘုရား၏နားတော်ညီးသည့်တိုင်အောင်စကားများကြ၏နားတော်ညီးသည့်တိုင်အောင်အဘယ်သို့ပြုမိသည်နည်းဟုမေးတော် သူ့စိတ်ကိုပြူသောသူတိုင်းသာဝရພະອ Śi ໂຕໄນກောင်းອີທູທຸໂຕຕ ુર ູກູນິດແຕດໍມູອີຮູ່ວລະກອງສິດຈ ོས་ ສີເນໍມູໂຕພະຍາທຄິນກາອະເເມາ Śi ຕະນີຮູ່ວລະກອງສູດັດຈັດດີດກາອະຄະນີໂຕອັງເງຕຶມັດ6ជីຊຸໂລງານຕົ້ຍຍາລ້ານກູປຽນຍາໂຕງານອີຕມັນກູງານເສລລຶມຕິນໂນຊາໂຕທຄິນຕິນໂນຕົ້ງດະໂຕປະຣິຍນຕມັນດໍດີ မိမိဗိမာန်တော်သို့ချက်ချင်းလာလိမ့်မည်ရှိစုလောထိုသခင်လာလိမ့်မည်ဟုကောင်းငင်ပို့ကြီးအရှင်သာရဖျားမိန့်တော်မူ၏လာတော်မူသောနေ့ရက်ကိုအဘဲသူသည်မတိတ်မရှုံဘဲနေလိမ့်မည်နီပေါ်ထွန်းတော်မူသောအခါအဘဲသူသည်ခံရလိမ့်မည်နီထိုသခင်သည်ငွေစစ်တော်သူဤမီခေါဝါ दे တုံးသောဆက်ပြက်ကဲ့သို့ဖြစ်တော်မူမည်ငွေကိုချွတ်၍ တန့်ရှင်းစီတော်သူကဲ့သို့ထိုင်လျက်ရှင်ငွေကိုချွတ်တဲ့ကဲ့သို့လေဝိသားတို့ကိုချွတ်၍တန့်ရှင်းစီတော်မူသည့်ဖြင့်သူတို့သည်သာဝရဖျားဖို့ဖြစ်၍ပြုံးမှတ်ခြင်းပူဇော်တကာကိုပူဇော်ကြလိမ့်မည်ယုဒပြည်သူယေရုရှလင်မြို့သားတို့ဤပူဇော်တကာသည်ရှေးလွန်လေပြီးသောနှစ်လဤရကာလ၌ဖြစ်တဲ့ကဲ့သို့သာဝရဖျားနှစ်တည့်တော်မူဘွယ်ဖြစ်လိမ့်မည် တဲ့တို့ကိုစစ်ကြောစီရင်ခြင်းကငဏ်ချင်းပြီပြုစားတတ်သောသူ၊သူ့မြားကိုပြင်မာသောသူ၊မမှန်သောချိန်ဆခြင်းကိုပြုသောသူ၊သူငားကိုအခမမပီးညင်းစေသောသူ၊မိဘမရှိသောသူငယ်နှင့်မောက်ဆိုးမှကိုညင်းစေသောသူ၊အဲ့သေးကိုမတရားခြင်းစီရင်သောသူ၊ငားကိုမကြောက်ရွံ့သောသူတို့တစ်ဖြင့်၌ငားဒီလျင်မြန်သောတက်တည်ဖြစ်မည်ဟု ကောင်းခင်ဘူကြီးအရှင်သ ార ရဖျားမိန်တော်မူဤငါသည်သ ార ရဖျားဖြစ်ဤပြောင်းလဲရင်းမရှိထို့ကြောင့်ယာကုတ်အမျိုးသားတို့တင်တို့သည်ဆုံရှုံခြင်းတို့မရောက်ကြအငြေခုနေမစက်တိဘူပေတို့လက်ထက်မှဆက်၍တင်တို့သည်ငါစီရင်ထုံးဖွဲ့ချက်တို့ကိုမဆောင်တင်းရှုံကြပြီငါထံတို့ပြန်လာကြလောငါသည်လဲတင်တို့စီတို့ပြန်လာမည်ဟု ကောင်းကင်ဘုံကြီးရှင်သာရတ်ဖះမိန်တော်မူ၏အကျွန်ုပ်တို့သည်အဘယ်သို့ပြန်လာရပါမည်နည်းဟုသင်တို့မေးမြန်းကြသည်တကားလူသည်ဖျားသိခင်ဥစ္စာတို့ကိုလူယူရမည်လောသို့တော်လည်းသင်တို့သည်ငါ့ဥစ္စာကိုလူယူကြပြီအကျွန်ုပ်တို့သည်အဘယ်သို့လူယူပါသနည်းဟုသင်တို့မေးလျှင်ဆယ်ဖို့တစ်ဖို့ကို၎င်းပူဇော်တကားတို့ကို၎င်းလူယူကြပြီ ပင်တို့သည်ကြင်ကျင်းအမင်္ဂလာကိုခံရကြ၏အကြောင်းမူကားပြီးတွင်ပြိသားအပေါင်းတို့သည်ငါ့ဥစ္စာကိုလူယူကြပြီးဆယ်ဘိုးတဖို့ရှိသည်မြတ်ကိုဗန္တာတိုက်သေးတို့တွင်၍ငါအင်တော်၌စားစီရရှိစေခြင်းငှာပြုကြလောငါသည်မိုးကောင်းကင်ဗရင်းပေါတ်တို့ကိုဖွင့်၍ကောင်းကြီးမင်္ဂလာကိုကုံစင်တွန်လောင်းမြီမတွန်လောင်းမြီကိုထိုတို့စုံစမ်းကြလောဟုကောင်းကင်ဘုကြီးအရှင်သာရဗျာ မိတ်တော်မူဤไก้ซัดတ်တော်အကောင်ကိုတင်တို့အတွက်ငါဆုံးမ၍တင်တို့ဤမြေအတိဏ္ဏကိုမဖြစ်စည်းယာတင်တို့ဤစပြည့်ဥယင်သည်အတိမတိဘဲမနေရဟုကောင်းကင်ဘူဇီအရှင်သာရဖျားမိတ်တော်မူဤအငယ်725လူမျိုးအပေါင်းတို့သည်တင်တို့ကိုမင်္ဂလာရှိတော်တူဟူ၍ခေါ်ဝေါ်ကြ၏တင်တို့ဤသည်လဲ ညတဲပွေသောပိဖြစ်လိမိဟုကောင်းကင်ဘူကြီးအရှင်သာရဗျာမိန်တော်မူ၏တင်တို့ဒီငါတဖက်၌ရဲရင်စွာပြောကြပြီဟုသာရဗျာမိန်တော်မူ၏တို့ရတွင်အကျွန်ုပ်တို့ဒီကိုရတဖက်၌အဘေတို့ပြောမိပါတည်းနီးဟုတင်တို့မေးကြသည်တကားသာရဗျာ၏အမှုကိုဆောင်ရွက်တော်လဲအချို့မရှိစီရင်ထုံးဖွဲ့တော်မူချက်ကိုဆောင်၍ကောင်းကင်ဘူကြီးအရှင်သာရဗျာရှေ့မှညိုးငယ်စွာ ချင်းချင်းပြုမှုချင်းအဖြင့်အဘယ်ကျေစုရှိသနည်းမာနထောင်လွှားသောသူတို့ကိုမင်္ဂလာရှိသောသူဟူ၍ငါတို့သည်ခေါ်ဝေါ်ကြ၏အကယ်စင်စက်ဒုစရိုက်ကိုပြုသောသူတို့သည်အောင်တက်ကြ၏အကယ်စင်စက်ဗျာန်တခင်ကိုစုံစမ်းတော်လဲချမ်းသာရတတ်ကြ၏ဟုတင်တို့သည်ပြောကြပြီအငယ်ဆစ်ချုပ်မှဆ၁၈ တ nah ောကတာရပြာကိုကြောက်ရွံ့တော်သူတို့သည်တယောက်ကိုတယောက်နှုတ်ဆက်၍ပြောဆိုကြ၏တောရပ္ဖျားသည်လည်းနားထောင်၍ကြားတော်မူ၏တောရပ္ဖျားကိုကြောက်ရွံ့၍နာမတော်ကိုအောက်မေ့တော်သူတို့အဖို့ရှိတော်တွင်စည်ငိတ်မှတ်သားလျက်ရှိ၏ထိုသူတို့သည်ငားစီရင်တော်ဤရ၌ငားပိုင်တတ်သောဗန္တာတော်ဖြစ်ကြလိမ့်မည်အဖအီးအမှုကိုဆောင်တော်သားကိုအဖအနှမျောတကယ်သို့ တို့တလူကိုငါနှမျောမိဟုကောင်းကင်ဘူကြီးရှင်သာရဖျားမိတ်နှံမူ၏တဖန်တင်တို့ဒီပြောင်းလဲ၍ဖြုံမှတ်တော်သူမဖြုံမှတ်တော်သူဘုရားသခင်အမှုတော်ကိုဆုံတော်သူမဆောင်တော်သူတို့ကိုပိုင်းခြား၍သိရကြလိမ့်မည်အခန်းကြီး၄အငယ်၈မှ၃ မီဖို့၌မီးလောင်သကဲ့သို့လောင်သောဤရဲ့ကာလသည်ရောက်လိမ့်မည်။မာနကြီးသောသူနှင့်ဒူးဆိုက်ကိုပြုသောသူအပေါင်းတို့သည်အမိုက်ခြောက်ပြကြလိမ့်မည်။သူတို့အယဉ်ဖြားမျှမကြံကျွင်းစေခြင်းဟာထိုဤရဲ့တီလောင်လိမ့်မည်ဟုကောင်းကင်ဘုံကြီးအရှင်သာဝရဖျားမိန့်တော်မူ၏။ငါဤနာမတော်ကိုကြောက်ရွံ့သောတင်းတို့၌ကတရားတော်နေမင်းသည်အနာပျောက်စေသောအတောင်တို့နှင့်ပေါ်ထွန်းတော်မူမည်။ သင်တို့သည်ထွက်သွား၍တင်းကုန်း၌နွားတငယ်ကဲ့သို့ခုံကြလိမ့်မည်။မတရားသောသူတို့ကိုလည်းနှင်ကြလိမ့်မည်။ထို့သောငါစီရင်သောဤရ၌သူတို့သည်သင်တို့ခြေပွားအောင်၌မြေမှုန့်ကဲ့သို့ဖြစ်ကြလိမ့်မည်ဟုကောင်းကင်ဘုံကြီးအရှင်ထာဝရဘုရားမိန့်တော်မူ၏။အငယ်5မှ6ဤဒေလမြူသားအပေါင်းတို့အဖို့ဟောရအယတ်၌ငါမှားထားသော နာချုံမောရှိဤတရားဒီဟုသောစည်ရင်ထုံးဖွဲ့တော်မူ잿တို့ကိုအောင်မိချလောရှိရှုလောဒါရဖျားဤเจ้าแม่ဘွယ်တော်နည်းရကြီးမရောက်မီပရောဖက်အေလိယကိုတင်တို့ရှိရသောငာစီလှွင့်မီငာဒီလာ၍တင်တို့ဤပြည်ကိုကျင့်ကျင်းဘေးနှင့်ဒံမခတ်မိအကြောင်းထိုပရောဖက်သည်သားတို့နှင့်အဖတို့ကို၎င်းအဖတို့နှင့်သားတို့ကို၎င်းအသင့်တင်ဖြစ်စီမီဟု မင်းတော်မူ၏ဓမ္မဟောင်းကျမ်းတို့တွင်နောက်ဆုံးကျမ်းကြီးဟုသောပရောဖက်မာလခိစီရင်ရသောအနာဂတ်ကျမ်းကြီး၏